channel YouTube channel thong mu twa phone ne ma di app li lo apare Windows Studio lo YouTube lo channel Android phone ma so yin Google Chrome lo channel iOS ma lo di lo myo internet browser tku shi yin lo ya bi no channel internet browser shi wo lo pare ke ara so yin channel ha internet browser ko channel twa me Android ma so ne Android browser tku de twa me youtube.com so bi lo yai me ai ma channel upo nya ban daw li ma channel account shi pare channel YouTube ထောင်တဲ့ account ပေါ့နော်တကယ်လို့လူချင်းမင်းတို့ icon မဟုတ်ဘူးဆိုလို့ရှိရင်အောက်က switch account ထဲမှာလူချင်းမင်းတို့ YouTube channel ထောင်မဲ့ account ကိုရွေးချယ်လိုက်ပါရွေးချယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့က desktop site ပြောင်းပါပါကျွန်တော်တို့ iOS မှာတော့ iPhone မှာတော့ကျွန်တော်တို့ဒီကောင်လေးကိုနှိပ်ပြီးတော့ဒီမှာ desktop site ကိုပြောင်းလိုက်မယ်ကျွန်တော် Android မှာဆိုရင်ဒီကောင်လေးကိုပေါ်ဆုံးကောင်လေးကိုနှိပ်မယ်နှိပ်ပြီးရင်ဒီမှာ desktop site ကိုပြောင်းမှာဖြစ်ပါတယ်ကျွန်တော်တို့ desktop site ပြောင်းလိုက်ပါပြီကျွန်တော်တို့ desktop site ပြောင်းပြီးမှဒီပေါ်ဆုံးအကောင့်လေးနှိပ်မယ်အကောင့်လေးရဲ့အောက်မှာ create channel ဆိုတာရှိပါတယ်အဲဒီ create channel လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်ဒီလိုလေးနာမည်လေးရေးဖို့ကျွန်တော်တို့ပေါ်လာပါတယ်အဲဒီမှာကျွန်တော်တို့ကနာမည်ရေးမယ်လူချင်းမျိုးစိတ်ချနာမည်တစ်ခုရေးပေါ့နော်ကျွန်တော်ကို channel ရဲ့နာမည်တစ်ခုကိုရေးရမှာဖြစ်ပါတယ်ရေးပြီးသွားပြီဆိုတော့ကျွန်တော်တို့အောက်မှာ create channel ကိုနှိပ်လိုက်မယ်အဲဆိုရင်တော့ကျွန်တော်တို့ကကျွန်တော်တို့ channel တစ်ခုရပြီပေါ့နော်အဲဒီမှာ customer channel ဆိုတာလေးရှိပါတယ်အဲဒီကိုတွားမယ်ကျွန်တော်တို့ customer channel ရောက်သွားပြီဆိုရင်ဒီပေါ်ဆုံးမှာပေါ့နော်ကျွန်တော်တို့က layout brandy basic info ဆိုရှိပြီ layout ကတော့လုပ်ဆောင်ပြီးကျွန်တော်တို့က brandy တွေကိုတွားမယ်brandy မှာတော့ကျွန်တော်တို့ကပေါ်ဆုံးမှာ picture ပေါ့နော်ကျွန်တော်တို့ profile picture တွေကိုဖုန်းထဲမှာအစင်းစင်းလောက်ထားမှုလို့ရတယ်နော်ပြီးတော့ banner တို့ပေါ့နော် banner photo တို့ပေါ့အဲဒီတွေကကျွန်တော်တို့ကအစင်းစင်းလောက်ထားမှာလိုတာပြောရင်ကျွန်တော်တို့ဒီ upload ကိုနှိပ်ပြီးတော့ကျွန်တော်တို့ဖုန်းထဲမှာကျွန်တော်တို့ကဒီ picture တွေကို upload တင်လိုက်လို့ရှိရင်profile picture ရမယ် banner photo ရမယ်အောက်က watermark ပေါ့နော်အားလေးတွေရမှာပေါ့အားလေးတွေရပါပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကနောက်က basic info ကိုတွားမှာနော် basic info မှာတော့ကျွန်တော်တို့ကဒီမှာ discussion တွေရေးလို့ရတယ်ကျွန်တော်တို့ link တွေထည့်လို့ရမယ်เนาะ email တွေထည့်လို့ရမယ်ပေါ့အဲဒီမှာ discussion ကိုလူကြီးမင်းတို့ရေးရမှာဖြစ်ပါတယ်အဲဒီမှာ discussion ကိုကျွန်တော်တို့ကစလုံးရေးအများကြီးရေးလို့ရပါတယ်သူပေးထားသလောက်ပေါ့เนาะတော်တော်များများတော့တိတ်ပြီးတော့မရေးကြပါဘူးပေါ့เนาะdiscussion ကကျွန်တော်တို့ရေးရမှာဖြစ်ပါတယ်ကျွန်တော်များများရေးနိုင်လေကောင်းလေပေါ့နော်သူကတနေရာမှာအသုံးဝင်မှာပါကျွန်တော်တို့ channel အတွက်အကျိုးပြုမှာပေါ့နော် discussion ကိုများများရေးနိုင်ရင်ပို့ပြီးတော့ထိရောက်မယ်လို့ထိရောက်နိုင်ပါတယ်ကျွန်တော်တော့လုပ်ပြတာဆိုတော့တိတ်လို့မရေးပြတော့အောင်ကျွန်တော်ဒါပဲရေးပါမယ်ပြီးကျွန်တော်ဒီအောက်မှာ email link လေးအပ်လို့ရမယ် email ထည့်လို့ရမယ်နော်ပြီးတော့ကျွန်တော်ဒီပေါ်ပြလေးကိုနှိပ်လိုက်မယ်ကျွန်တော်ဒီပိုင်းပြီးသွားပြီပေါ့နော်ပြီးရင်ကျွန်တော်တို့အောက်က setting ပုံလေးတွေတွားမယ် setting ပုံလေးကိုနှိပ်လိုက်ရင်ဒီလိုလေးပေါ်လာမှာပေါ့နော်အဲဒီမှာကျွန်တော်တို့ general တော့ဒီ US ဒေါ်လာတိုင်းပဲထားမယ်ပေါ့နော်အဲဒီမှာကျွန်တော် channel ရဲ့ channel ကိုတောင်းမှာနော် channel ကိုနှိပ်လိုက်ပြီးရင်ရှေ့ဆုံးမှာကျွန်တော် basic info ပေါ့နော် basic info ကဒီ country မှာ country ရေးမှာပေါ့နော် country ရေးမယ်ဆိုရင်ကျွန်တော်တို့က monetization ရှောက်တဲ့အခါမှာကျွန်တော်တို့မပြီးပါဘူးဆိုတော့ကျွန်တော်တို့က
တခြားနိုင်ငံကိုရွေးချယ်အောင်ပေါ့နော်တခြားနိုင်ငံရွေးချယ်ပါဆိုရင်လူတော်များတော့ကျွန်တော်တို့နီးစပ်ဆုံးပေါ့နော်ထိုင်းလန်ပေါ့နော်ထိုင်းလန်ကိုရွေးပြီးတော့အဲ့ဒီကနေရှောက်အောင်ဒါတော့နောက်တစ်ပိုင်းပေါ့နော်ဟောကျွန်တော်တို့နိုင်ငံကိုရွေးပြီးသွားပြီဆိုရင်တော့နောက်တစ်ခုကတော့ကျွန်တော်တို့ keyword တွေထည့်မယ် keyword တော့ကျွန်တော်တို့ channel နဲ့ site နဲ့စကားလုံးတွေကျွန်တော်900လုံး900ထည့်လို့ရပါတယ်ကျွန်တော်တို့ channel name တို့ပါတော့ထည့်မယ်ပေါ့နော်နောက်တစ်ခုက advanced setting တွေမှာတော့ကျွန်တော်တို့ဒီအလေကောင်က no set ဆိုတဲ့အားလေးကိုရွေးမှာပါကျွန်တော်တို့ click အတွက်ရည်ရွယ်ထားခြင်းမဟုတ်ဘူးဆိုတာပေါ့နော်နောက်တစ်ခုကတော့ feature ပါ feature မှာကျွန်တော်တို့ကဒီဘော်စံက enable လို့ဖြစ်နေအောင်ဒီအောက်ကလည်းကျွန်တော်တို့ enable ဖြစ်အောင်လုပ်ရမှာပါကျွန်တော်တို့ကဖုန်းနံပါတ်ကိုထည့်ပေးရမှာပေါ့နော်ဖုန်းနံပါတ်ကိုကျွန်တော်တို့က verify လုပ်ပေးရမှာဖြစ်တဲ့အတွက်ကြောင့်ဒီ verify နံပါတ်ကိုနှိပ်မယ်နေပြီးကျွန်တော်တို့ကtest နည်းကိုနှိပ်ပြီးပါရင်ကျွန်တော်ဒီအောက်မှာနိုင်ငံရေးပေါ့နော်မြန်မာရေးပါရင်ကျွန်တော်တို့ကအခုသုံးနေတဲ့ဖုန်းနံပါတ်ကိုနှိပ်ထည့်ပြီးပါရင်ကျွန်တော်တို့ကကုတ်ကိုနှိပ်လိုက်ပေါ့နော်ကုတ်ကိုနှိပ်ပြီးတော့ကျွန်တော်တို့ကပြန်ကြည့်လိုက်တဲ့အချိန်မှာအဲ့နေရာကအဲ့ပဲဖြစ်နေရမှာပေါ့နော်ကျွန်တော်တို့လုံးပြတော့အောင်နောက်တစ်ခုကကျွန်တော်တို့ upload တပေါ်တွေတွားမယ်ကျွန်တော်တို့ basic info တွေမှာပေါ့နော်အဲ့မှာကျွန်တော်တို့ discussion တွေကိုတစ်ခါလေးရေးထားလို့လည်းရတယ်မရေးထားချင်လည်းရတယ်ပေါ့နော်အဲ့ဒီမှာ public ထားလည်းရတယ်ပေါ့နော် public ထားချင်လည်းရပါသေးတယ်ကျွန်တော်တို့ကတပုတ်ချင်းမှာရေးလို့လည်းရပါတယ်တပုတ်တစ်ခါရေးလို့လည်းရပါတယ်ကျွန်တော်တို့ tag ဆိုတော့Facebook မှာကျွန်တော်တို့ tag တွဲတယ်လို့ပဲပေါ့နော်အဲ့ဒီ tag ကိုလည်း tag ကလည်းကျွန်တော်တို့ရေးပါပါတယ်ကျွန်တော်တို့ channel နဲ့ပတ်သက်တဲ့အဲဒီစကားလုံးလေးတွေနဲ့စကားလုံးလေးတွေကျွန်တော်တို့ကအဲဒီမှာတက်ရေးလို့ရပါတယ်ဒါတော့ကျွန်တော်တို့ကတပုတ်တစ်ခါရေးလဲရတာပေါ့နော်နောက်တစ်ခု advanced setting တွေကိုတွားမယ်မှာတော့ကျွန်တော်တို့က license မှာstandard YouTube license ပဲထားမယ်နောက် language ပေါ့နော်ဒီ language မှာလည်းကျွန်တော်တို့က video language ပေါ့နော် video language တိုင်တယ်ပေါ့နော်တိုင်တဲ့ language ဒါတွေကကျွန်တော်တို့ကမြန်မာတွေပဲထားလို့လည်းရပါတယ်ဒီမှာကျွန်တော်တို့နိုင်ငံပေါ့နော်ရပါတယ်ကျွန်တော်တို့မြန်မာရွေးထားလဲရတယ်မြန်မာဆိုတော့မြန်မာရွေးတာတော့များပါတယ်ကျွန်တော်တို့နောက်တစ်ခုကတော့ category ပေါ့နော် category ကကြတော့ကျွန်တော်တို့ရဲ့ channel ကဘာ channel လဲဆိုတာပေါ့နော်ရွေးဖို့လိုပါတယ်ကျွန်တော်တို့ကပညာရေးလားပေါ့နော် education လားပေါ့နော်ဒီ game ဘက်တော့မှာလားပေါ့အဲဒီမှာလူကြီးမျိုးကတေချာစဉ်းစားပြီးတော့ကိုလုံးမဲ့ channel ရဲ့မျိုးစားပေါ့နော်ရွေးချယ်ပေးရမှာပေါ့နော်အဲ့မှာရွေးချယ်လိုက်ဖို့တခုပြီးပါပြီဆိုရင်ကျွန်တော်တို့ comment တော့ကျွန်တော်တို့ဖွင့်လာလို့လည်းရတယ်ပေါ့နော်စာလေးဖတ်ကြည့်ပြီးတော့ပိတ်ထားမယ်ဆိုလည်းပိတ်ထားအောင်နော်အဲ့လိုမျိုးရွေးချယ်ပါကျွန်တော်တော့အောက်က3ခုကတော့ကျွန်တော်တို့မလို့ပေါ့နော်အခုတော့မလို့အပ်သေးပေါ့မဖြစ်လေရပါတယ်ပေါ့နော်ဒါရီပါတော့ကျွန်တော်ကကိုလုံးပြီးသွားပြီဆိုရင်အောက်မှာကျွန်တော်တို့က save လေးရှိပါတယ်အဲဒီ save လေးကိုကျွန်တော်တို့နှိပ်လိုက်ပါတော့နှိပ်လိုက်ပြီဆိုရင်တော့ကျွန်တော်တို့ channel လေးကတော်တော်လေးပြည့်စုံသွားပြီနော် setting ပိုင်းရောအားလုံးချိန်ပြီးသွားပြီပေါ့ချိန်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကprofile picture ရောအကုန်လုံးတင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ channel လေးကပြည့်စုံသွားပါပြီနော်ကျွန်တော်တို့အဲ့ဒီစပြီးတော့ video upload တင်လို့ရတယ်ပေါ့နော်ဟုတ်ကဲ့ပါအဆုံးထိကြည့်ခဲ့ပြီလို့ကျေးဇူးတင်ပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ပြီးတော့